မကတရုတ်ဆောင်တာအပြင်ဆိုရင်ညီမတချင်းဆိုတာရန်ဝါသနာပါတယ်ပြီးညီမဟင်းချက်တာလည်းဝါနာပါပါတယ်ဆက်ဆိုင်ကြိုက်ပါတယ်ဆက်ဆိုင်ခံလိုက်ပါဆက်ဆိုင်ဆိုရင်ညီမကတော်တော်များများအကုန်လုံးညီမကြိုက်ပါတယ်ညီမကအဲ့လိုဟိုအရန်ဟို rap ဆိုလို့ရှိရင်လည်းအရန်ဟိုဆူညံတဲ့ပုံစံမျိုးတွေဟိုခေတ်လူငယ်ပုံစံညီမသိမ့်ကြိုက်ပါတော့ဒါပေမဲ့ဆက်ဆိုင်တချင်းတွေဆိုလို့ရှိရင်ကြာညီမကြိုက်ပါတယ်နိုင်ငံသားအဆိုတော်ဆိုလို့ရှိရင်တော့ညီမဆက်လီနာဂူမတ်ကိုကြိုက်ပါတယ်အခုလက်ရှိဆိုလို့ရှိရင်တော့ညီမအဲ့မိုးကောင်းငယ်အိမ်မက်ထရပဲအဲ့ဒီနေ့လက်နဲ့ပြန်ပြောတဲ့ချင်းလေးရဲ့နောက်ပြီးတော့မိုးလောက်ကြီးချစ်နေရဲ့ဆိုတဲ့ချင်းလေးတော့နော်ဆရာမြင်မိုးအောင်ရေးပြတာတဲ့ချင်းလေးတွေပါအဲ့ချင်းလေးတွေအရင်သဘောကျနေပါတယ်ဟာရှင်ခုံစရာအနန်းတွေလဲရောင်လေသွားပြန်ပြီရှင်နာစရာအလန်းတွေဖြစ်နေလေဟိုးရလို့တရားကိုတရားထွေးပွေမထနိုင်တော့ပြီကဘာမြေတစ်ဖက်ဆုံးစီလူညဝေးမာကျန်ကိုတိုက်ဆုံးပါခင်ဗျညီမသမီးဟင်းနဲ့ပတ်သက်လို့ရှင်ညီမအကုန်လုံးချက်တတ်ပါတယ်အတုတ်တွေလည်းညီမတုတ်တတ်တယ်ညီမညီမကိုယ်တိုင်ချက်တဲ့ဟင်းနဲ့မှာညီမအကြိုက်ဆုံးဆိုလို့ရှင်ညီမကငဖဲ့ဟင်းကြိုက်တယ်ကိုယ်တိုင်ချက်တာဆိုရင်ပေါ့နော်ငဖဲ့ဟင်းငဖဲ့နဲ့ခင်းချင်းနေဟင်းညီမကြိုက်တယ်ပြီးတော့အမဲသားနှစ်လည်းညီမကြိုက်ပါတယ်မကကြတော့ငဖယ်ဆိုလို့ရှိရင်အဲ့လိုခရမ်းကျင်ပြီကိုခရမ်းကျင်ဒီအနှစ်ကိုတိကထားပါတော့ဟိုစီအရန်ပြန်တာမျိုးလည်းမကြိုက်ဘူးပြီးတော့ဟိုတချို့တော်တော်များများခရမ်းကျင်ဒီကိုအဲ့လိုအနှစ်ချက်မယ်ဆိုစိတ်မရှိကြဘူးပေါ့နော်ညီမကအဲ့ဒါညီမဝါသနာညီမအဲ့လိုချက်ပြီဆိုလို့ရှိရင်ဒီအဖြူအနီးဂျင်းတော့မထည့်ဘူးပါအဖြူရဲ့အနီးရဲ့ကိုညီမစီတက်မယ်ပြီးလို့ရှိရင်ခရမ်းကျင်ဒီအဲ့လိုပပလေးညက်ပြီးတော့ခရမ်းကျင်ဒီကြေသွားတဲ့အချိန်ထိပေါ့နော်ငယ်သေးသေးနဲ့ရောပြီးတော့မှငယ်သေးဆိုနည်းနည်းလေးဟိုဟိုဘယ်လိုခေါမလဲကွဲအောင်နည်းနည်းအရင်ထောင်းလိုက်တယ်ပြီးကြတော့မှအဲ့စီတက်တဲ့ထဲမှာငယ်သေးလေးမှွှေးအောင်ထည့်တက်လိုက်တယ်ငယ်သေးကအလုံးလိုက်ထည့်ပေါက်တယ်ကွာအစီပြန်ဆင်းနေပါတော့အဲ့တော့နည်းနည်းခွဲပြီးတော့အရင်စီတက်တယ်ပြီးကြမှာဒီညှက်ထားတဲ့ခင်းကျင်ဒီကိုဒီစီနဲ့လုံးဝရောပြီးတော့စီတက်လိုက်တယ်ပေါ့တကယ်ကြည်သွားတဲ့အချိန်ထိပြီးတော့ညီမစိမ့်စားငပိနည်းနည်းထည့်ပြီးတော့ငံပြားကြီးလေးရဲ့စားလေးထည့်ပါတော့အဲ့ဒါတော့အနှစ်ချက်တာပေါ့ပြီးတော့ငဖယ်ကိုကြတော့ညီမကဟိုတချို့ကကြတော့ငဖယ်ကိုဒီအဖြူအနီချင်းတွေတခါတိုင်းငဖယ်နဲ့အသားနဲ့ကြောထောင်းလိုက်တာမျိုးရှိတယ်အဲ့ဒါမျိုးဆိုလို့ရှိရင်ကြော်လိုက်ဖွာသွားတယ်ပေါ့နော်ညီမဒီငဖယ်အသားစစ်ကိုပဲစားစနစ်ချုံမုတ်အချုံမုတ်မထည့်စားစနစ်ရဲ့နောက်အသားမုတ်နေနေပေါ့အဲ့ဒါထည့်ပြီးတော့ညီမထောင်းတယ်ထောင်းပြီးတော့မှဒီကြော်တယ်ပေါ့ကြော်ပြီးတော့မှအခုနအနှစ်နဲ့ပြန်ရောနောက်ဆုံးကြတော့မှရှင်းနဲ့နန်လေးအုပ်တယ်ပါအမွှေးနေရပေါ့ဟင်းချက်တာကတော့ဟိုအမေချက်တာကြည့်ပြီးတော့လဲကိုယ်တိုင်လဲတင်ယူရဲ့နော်အမေရောအဖေရောကဟင်းချက်တာအရန်တော်တယ်ပေါ့နော်ညီမငငယ်လေးညီမခုနှစ်တန်းနဲ့ဟင်းချက်တတ်တာပါခုနှစ်တန်းနဲ့ကနေပြီးတော့အဲ့လိုဟိုအဖေအမေကနေဟင်းချက်ပို့ကိုဟိုဘေးကလည်းပြပေးတယ်ပြီးတော့ကိုယ်တိုင်လဲအဲ့လိုမျိုးချက်ပို့အတွက်ကိုအမြဲတမ်းခိုင်းနေပေါ့အဲ့ဒါနေပဲညီမချက်တက်သွားတာပါဟုတ်ညီမဟင်းချက်တာအားပေးရဆိုတော့အဖိုးကအိမ်မှာအဖိုးက94နှစ်ရှိပါပြီ။ညီမဟင်းချက်တယ်ဆိုလို့ကျင်ဟာညီမဟင်းချက်တာရှားတယ်ပေါ့နော်။ညီမအဲ့လိုရှူတင်အားတဲ့အချိန်မှာညီမချက်တာတော့သူကညီမဟင်းချက်တဲ့နေ့ဆိုလို့ရှင်ဟာဒီနေ့ဘယ်သူဟင်းချက်တာလဲ။အနေမေလက်ရမဟုတ်တာတေးကြတယ်။အဲအဲ့လိုမျိုးပေါ့နော်။အများကသူကအားပေးပါတယ်။ညီမအဲ့လိုအပြင်စားတိတ်မစားဖြစ်ဘူးပေါ့နော်။ဘာလို့လဲဆိုတော့ဟိုဟိုညီမအစားဆိုရင်အရင်စိုက်တဲ့ခါကျစားဖို့အရင်စိုက်တဲ့ခါကျတော့ပေါ့နော်။ဟိုကိုစားပြီဆိုရင်ညီမအဲ့လိုဘူဖေးဆိုင်နေဟော့ပော့ဆိုင်နေညီမစားပြစ်တာများတယ်ပေါ့အဲ့လိုစားလိုက်နေညီမအရန်ဝါဝါဝါတက်ပါတယ်အဲ့ခါကြောင့်အဲ့ဒါကြောင့်မလို့ပေါ့နော်ညီမအပြင်စားတော့တိတ်ပြီးမစားဖြစ်ပါဘူးဟုတ်စားပြစ်တယ်ဆိုတော့ညီမအဲ့လိုအများကြီးစားလို့ရတဲ့စားစားမျိုးပဲညီမရေးချဲပါတယ်